မကောင်းတဲ့စိတ်နဲ့လုံမဲ့ပြောမဲ့ကြံမဲ့ဆိုရင်တဲ့အဲ့ဒီကံတွေကအဲ့ဒီလူရဲ့နောက်ကိုဒုက္ခပေးမယ်ဆိုတဲ့သဘောနဲ့နွားချေရရဲ့နောက်ကိုလဲပြီးရအရှင်လိုက်တယ်လို့လိုက်လိမ့်မယ်တဲ့အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့တွေမကောင်းတဲ့စိတ်တွေအဲ့ဒါလောက်စွမ်းနေလို့ပြီးတော့သိပြီးသားပဲเนาะဒီတရားတွေဟုတ်လားသို့တော့အင်မတန်အရေးပါတဲ့တရားမို့ဦးဇင်းတို့ပြောပါတယ်မကောင်းတဲ့စိတ်တွေအဲ့ဒါလောက်စွမ်းနေဆိုကြပါစို့အခုခေတ်သိပ္ပံပညာရှင်တွေသိပြီးတော့ထွန်းကားနေတယ်သိပ္ပံပညာရှင်တွေသိပ္ပံပညာတွေထွန်းကားနေလူရှင်စစ်ကနေခွေးဖြစ်အောင်နွားဖြစ်အောင်ဖန်တီးနိုင်တယ်လို့ဦးဇင်းတို့တော့မကြားဘူးသေးဘူးဒကာကြီးတို့ကကြားဘူးလားလူရှင်စစ်ကနေအိဋ္ဌံဖြစ်အောင်ဖန်တီးနိုင်တဲ့သိပ္ပံပညာရှင်ရှိပြီမရှိမကောင်းတဲ့စိတ်ကလူရှင်စစ်ကနေခွေးဖြစ်အောင်နွားဖြစ်အောင်ဖန်ဆင်းနိုင်တယ်ဒီနေ့လူနောက်နေ့သေးခဏနေတော့ခွေးမကြီးဘိုက်ထဲရောက်ဖြစ်နိုင်တယ်မဟုတ်လားစွမ်းမှုလားဗျာအကုသိုလ်စိတ်ကဒါကြောင့်မကောင်းတဲ့စိတ်တွေဖြစ်မိပြီဆိုလို့ရှိရင်ဘဝတန်တရားအထိလိုက်တက်တယ်ဆိုတာလေးကိုမိသက်ပေါင်းသူတော်ကောင်းတို့လည်းပဲသိပြီးသားပဲနော်အဲ့ဒီအချက်ကလည်းအင်မတန်အရေးကြီးတာ